မင်္ဂလာပါကျွန်တော်ဗီဒီယိုနဲ့ကြိုဆိုပါရစေကျွန်တော်နာမည်ကတော့အောင်ခမြင့်ပါကျွန်တော်ခုဒီဗီဒီယိုမှာအင်္ဂလိပ်စကားပြောတဲ့ခါနဲ့အင်္ဂလိပ်စာဖတ်တဲ့ခါမှာစာကြောင်းထဲမှာပါတဲ့သင်္ကေတလေးတွေ့တဲ့ခါမှာအတန်ကိုနှိပ်ပြောရမလားအတန်ကိုမြင့်ပြောရမလားပြီးတော့အတန်ကိုရဲရမလားဆက်ပြီးတော့အတန်ထွက်ရမလားဆိုတာကိုကျွန်တော်မျှပြပြဖြစ်ပါတယ် So are you ready Let's go ဒီသင်္ကေတလေးကတော့ comma လို့ခေါ်ပါတယ်ဒီ comma လေးကတော့စာကြတဲ့ကြောင်းကိုခစ်တရန်နာတာကိုဖော်ပြပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်စာဖတ်ရင်းနဲ့ဒီသင်္ကေတလေးတွေ့တဲ့ခါမှာအသက်ရှူသလိုခစ်တရန်နာထားပါမယ်ဥပမာကျွန်တော်အားလျက်တွေမှာစာအုပ်ဖတ်တယ် space ရှိတယ်ဘောလုံးကစားတယ်လို့ပြောရင်ဘယ်လိုပြောရမလဲဆိုရင် I read books ride my bike play football during holidays ဒီစာကြောင်းမှာဆိုရင်ကျွန်တော်တို့ comma တွေကိုတွေ့ရပါမယ်အဲ့ဒီ comma တွေတွေ့တဲ့ခါမှာကျွန်တော်တို့ဆက်ပြီးတော့မဖတ်ဖက်နဲ့အသက်ရှိသလိုခစ်တရန်နာထားပြီးမှဖတ်ရပါမယ်I read books, ride my bike, play football during holidays. နောက်ထပ်သင်္ကေတတစ်ခုကတော့မေးခွန်းမှတ်သားပါမေးခွန်းမှတ်သားကတော့ကျွန်တော်တို့မေးခွန်းမေးတဲ့ခါနဲ့စုံစမ်းမေးမြန်းမှုကိုပြုလုပ်တဲ့ခါမှာသုံးပါတယ်ဒီမေးခွန်းမှတ်သားပါတဲ့စာကြောင်းကိုဖတ်တဲ့ခါမှာစာကြောင်းရဲ့အဆုံးမှာအတန်ကိုညှင့်ပြီးတော့ပြောရပါတယ်ဥပမာမင်းဘာလုပ်နေလဲမေးရင် What are you doing? What are you doing? ကျွန်တော်တို့အဆုံးမှာအတန်ကိုမြင့်ပြီးပြောရပါတယ်နော်ပြီးတော့မင်းအိမ်စာလုပ်ပြီးလာမိချင်းဘယ်လိုပြောလဲဆိုရင် Did you finish your homework Did you finish your homework ဒါအဆုံးမှာအတန်ကိုမြင့်ပြီးပြောရပါတယ်နော်နောက်ထပ်သင်္ကေတတစ်ခုကတော့အာမေတိအမှတ်သားဖြစ်ပါတယ်ဒီအာမေတိအမှတ်သားကတော့ကျွန်တော်တို့စိတ်လှုပ်ရှားမှုဒါမှမဟုတ်ရင်ပို့ပြီးတော့လေးလေးနက်နက်ထားခြင်းတဲ့သဘောကိုဖော်ပြပါတယ်စာဖတ်တဲ့ခါမှာဒီအာမေတိအမှတ်သားတို့တဲ့ခါမှာကျွန်တော်တို့အတန်ကိုခပ်ပြင်းပြင်းလေးအတန်ကိုမြင့်ပြီးပြောသင့်ပါတယ်ပုံမှန်စကားပြောတဲ့အတန်တဲ့အတန်ကိုပြင်းပြင်းလေးပြောရပါမယ်ကျွန်တော်မျှပြချင်တာတော့ဒီလောက်ပါပဲဒီအမှတ်သားတွေကိုလိုက်နာပြီးတော့တည်တည်ချာချာစကားပြောမယ်ဆိုရင်စာဖတ်မယ်ဆိုရင်နောက်ထပ်တဲ့လူတွေအတွက်ပို့ပြီးတော့ရှင်းရှင်းလင်းလင်းနားလည်နိုင်ပြီးတော့ကိုယ်ဆိုလိုချင်တဲ့အိဗယ်ကိုမှန်မှန်ကန်နားလည်နိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုကျန်တဲ့ဆိုရင်အကောက်ကွန်မှာ like လို့ရေးခဲ့ပါဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးတော့မျှပေးသေးခြင်းဆိုရင်အကောက်ကွန်မှာ yes လို့ရေးခဲ့ပါကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကနေအင်္ဂလိပ်ဘာသာစကားနဲ့ပတ်သက်တဲ့ဘူးသူရာတွေကိုအမြဲတမ်းမျှဝေပေးနေဖြစ်လို့မို့အင်္ဂလိပ်ဘာသာစကားတိုးတဲ့ချိန်ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like တွေ follow တွေ subscribe တွေမလုပ်ရသေးရင်လုပ်တိုက်လို့ရပါတယ်နော် So see you in the next video